Mingla Bashing, Gay Ayata Tiago, Pita Kere, Tamto Daniago, Sipa Sanya Koyunga, and Yizom Ditan Tama like this, so be made, Ditan Pamanago, Popta Tachin Mishibabu. Kuisago Galadrin, Dianda Diarima, Luque Ye Chopamuri, Domia Lakerello, Andy Bama Lucore, Luque Ye Matankoye, Nimananga, a seeing Kazata Sama, Popta like Pare. Shambine drink, Kobe Gala drink, Galil Lodari, Dubalani Raja, Galil Loda, Shota Yellow Shamu to Kugo, Losong Kitabare. Kimbinea Diraka Amut Mediago, Pita Kere, Dumdo Daniago, Sipasaya Diayonga, Amuson Pitan Bikere, Lu, Dumdoga, Pio Lai Bare. Tabi me, Eddie Amnison Pitanga, Palasurao, Mapio Piare at Dua, Wipa Muri, Mienta Nibare. Sulla Lebanga, Poponki and Dreamer Nitane, no Muno Sigane, Pisi Luya de Pien, Lugo Tizereti, Pimu Jolon Kelo, Sitia Yonga, Amnison Pitango, Tama Kedelo, Dumdo de Dimba Pianjae Puga, Sulla Tonsatiani Nisone, the Din Topian like Bare. City Ayo, yes, the internet better be shilling, titamu, machine, dumped away the dim, topia moop, or weeper moody shinibi, willing me and direct, the yassi and mune, pitten tama moody, pitten nello, topia pioso moody, shinibare. Gayen yensay at Taku Puko, yeah, KPSN, Pioe so quen she do, no waku shigaro. Sitaga, a missum pitten, big head, ello, topia and tare so be made. Balo pitten mule, sura, machine lena jar, Balo see in the le sura, Matia bulo, gayen the dinsing of pure barre. No muno at Dakayamu up yet, Dirakan re tikai diso muri at dua, Papun Dirakan, you are to your dari, Taune chibi, big head as Zolaila, Nasa neene, Nasa shi ene duma, no muno at dua, Dianya tamune, Dumdo Tasakanwe, soqua dry at dua, Donzo sana topo ketavare, Didinguro, Gayen the dinsing up, people tara to bari. Muya Dumu Nebaraja, Kiabine, Bola Camunet Hega, Nansai down to do a cake, Joni Jayabare. Bola Camunet Dreamer, Muya Dumu Nebare at Dreja, Nambe Nubi, Taulare at Dre, Nansai down to do a cake, Kerine, Jon Dre Yabare. Muka Muga, Dumu Nelo at Dindama Pibime, Mukaune Niarima, Ega Atomyamiaga, Nambe Nui, Taudrida, Nurari, Pipo Nibare. Bola Camunet, the Munelo at Dindane, down to Riga, Nangura, Adiga, Saipio Jara Pibi, Ayen Nedima, Muyetin Lama attendant, Shiamu, Nansaipio Muga, Amin Kevare. Dabi Mele, Akunema, Muya Dumu Nebara Jao, Nansai down to Renine, Sawone Ye, Pinyaye, Jamaye Dre, a Papaga Kiki. Miaswa, Shindi Tabare. Lashi Bola Camune Dre, Yakwanaku, Jiwa Osu Nakua, Jiwa Bong Sanga Yama, Nansa Ega, the Downjo Shirelo, Bola Camune, Sapioi Usitanae, Sitandrea, Tiabare. Did it in Uro, Ganaya, what the time the Dinhanaga, people tara pipare. Kobesago Gala Dream, Yamanangama, a two depe, Dianda di Darima, Luque Chopamuri, Domialani de Lu, a seeing Kansata Sanga, so like pare. Lukuye Matankuye, Yamananga, Andy Pamaga, Yamananga, Twin, Kobe Soko Yoga, Satin Twishikere, Masla Lea Sabi, Lukuye Chinurigo, Soyo Dwaro Kuye Miasure Gonsen, a Sin Kaza Topian Kera Pipari. A diga Twishiare, Lukuye Chopa Murima, a den at the map, Yanshu Kayache, Madia Pansi Muri, Tainting Tona Murine, the Piachin, a Sapio Chino Pitelo, a Sin Kanzara Subare. The Pamale, a yet dari nitanya diarima, Nima Sitaga, the inya duce dari, locatelo, a seeing Kazaga, popia tabare. A yetta diarima, the two niarima, Sita inya, shota kerari, she kebe me, Chose yahai nuno diarima, Sita inya, duce kerelo, popia tabare. The Saint Hemawe, Gusa Yoga Gala Dre, a two to pee, ye kind binema, Lenagan Paripaka didane, Gay Yoga a chinirigo, the den ya ujare, the den tauriha, Jimata Sanji Kaya Jare, Lu, Subare. Ye kinda chimpineshi, mune kuna munema, inana piatadaha, a yetta pidu and ine, Yoga gagwe, type ye saya, the den a cella drigo, Yashina mukkezi mapidelule, a seeing Kanzaga, so tabare. Kobesago Gala Dream, Mubiti Badi, Tencho Yan Nemurima, Napia Yoga, Pipamu, a yen nicata, Mumu Miala Nidelo, Mubiti Badi up your barre. Mubiti Badi, Tencho Yan Dirima, Napia Yoga, a yen nidrima, Yoza, Drahebi Mele, a
ကိုရှိတဲ့ဒေတာတွေကိုပြစ်တက်ခဲ့တယ်တမတော်တာနေရာကိုစစ်ပွဲကုနှစ်အတွင်းတဖန်ပြန်လည်ဖြစ်ပွားလာနေတယ်လို့NMSP ပြည်တွင်းရေးရာတာဝန်ခံဘိုအလုံးမှုဆောင်ကော်မတီဝင်နိုင်ပညာလေကပြောပါရ မူပီနဲ့တနင်္သာရီတိုင်းနဲ့ကရင်ပြည်နယ်ရှိမူပီတစ်ထိန်းချုပ်ရာဒေသတွေမှာပြင်းလဲဖြစ်ပွားနေတာလို့ပြောပါရယ်လက်ရှိမှာမူပီတစ်ပါတီ ဒေတာအတွင်းတုတ်ကွေးယောဂဖြစ်ပွားမှုတွေကလည်းရှိနေသေးတဲ့အတွက်ခိုးဝေစကူယောဂကာကွယ်တားဆီးရေးကာလရှည်ကြလာမယ်ဆိုရင်အဖက်ဖက်ကပုံမှုခက်ခဲလာနိုင်တယ်လို့နိုင်ပညာလေကပြောပါရယ် ခိုးဝေစကူကာလအတွင်းအပြည့်ရဲ့အဖွဲ့တွေကိုအစိုးရကထောက်ပံ့ပေးရာကရင်အမျိုးသားစည်းရုံးKNU နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီRCSS တို့ကထောက်ပံ့ခြင်းတောင်းခံခြင်းမရှိခဲ့ဘူးလို့သိရပါရယ် အစိုးရလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့ဆယ်ဖွဲ့ရှိတဲ့အထက်ကနှစ်ဖွဲ့ကခိုးဝေစကူကာကွယ်ထိန်းချုပ်တဲ့ကာလအတွင်းအစိုးရရဲ့ကူညီပံ့ပိုးမှုကိုတောင်းခံထားခြင်းမရှိတယ်လို့လက်ခံရခြင်းလည်းမရှိဘူးလို့အပြည့်ရဲ့ခေါင်းဆောင်တွေကအတည်ပြုပြောပါရယ် ချင်းမျိုးရတအူစီအန်အက်ဖ်ပြောရေးစုခွင့်ရှိသူဒေါက်တာရွှေခါကအန်စီအေအီအိုအဖွဲ့တွေကလိုအပ်ချက်တွေတင်ပြမှုအပေါ်အစိုးရဘက်ကအနေအများလိုက်ထောက်ပံ့ပေးတာဖြစ်ကြောင်းနဲ့အာစီအက်အက်စ်နဲ့ကေအန်ယူကတော့တင်ပြမှုမရှိလို့လက်ခံရယူခြင်းလည်းမရှိဘူးလို့ပြောပါရယ် ဆွန်လိုင်လကွန်ပိုင်းကအမျိုးသားပြည်လဲတင်မြင့်ရင်းနဲ့ငင်းချင်းရေးဗဟုထာနာNRPC ကခိုးဝေစကူထိန်းချုပ်တဲ့ကာလအတွင်းအန်စီအပြည့်ရဲ့ရှစ်ဖွဲ့ရဲ့တပ်ဖွဲ့ဝင်တွေနဲ့တို့ရဲ့မိသားစုတွေစာဝတ်နေရေးအတွက်ထောက်ပံ့ဝေးပေးပို့ထားခြင်းဖြစ်တယ်လို့သိရပါရယ် အစိုးရအေဒီယူတို့ကိုစက်တိန်950စီထောက်ပံ့ပေးခဲ့တယ်လို့သိရပါရယ်။ရှမ်းပြည်နယ်တောင်ကြီးမှာကိုဗစ်စကူကာလအတွင်းတိုးပွားလာနေတဲ့ကလေးလှုပ်တာရှော့ချရေးအတွက်လူမှုအဖွဲ့အစည်းတွေပူးပေါင်းပြီးပညာပေးလှုပ်ရှားမှုတွေပြုလုပ်ခဲ့ကြပါရယ်။ ပညာပေးလှူရှာမှုကိုဇွန်လရင်လ30ရက်နေ့တောင်ကြီးမြို့လယ်မှာပြုလုပ်ခဲ့ပါရယ်ခိုးဝေစကူယောဂကူးစက်နေခြင်းကျောင်းသားတွေမှာလည်းအဆင့်တိုင်းမဖွင့်လင့်ရသေးတဲ့အတွက်ကျောင်းသူကျောင်းသားတချို့ကဝင်ဝင်ရရှိဖို့အလုပ်ရှာလုပ်ကြတဲ့အတွက်ပညာပေးလှူရှာမှုတွေပြုလုပ်ရတာဖြစ်တယ်လို့ပြောပါရယ် ကာလမှာကလေးတွေရဲ့အလုတ်သမားပို့ပြီးတော့တိုးလာတဲ့အချိန်ကြီးရှော့ချဖို့ပေါ့နော်တိုးလာတဲ့အချိန်မှာမတို့ကဒီနေ့ကြီးရွက်ချက်ကလည်းအဲ့ဒါပဲဘာလို့လဲဆိုတော့အလုတ်သမားအနေနဲ့ကလူကြီးအလုတ်သမားနဲ့ကလေးအလုတ်သမားရဲ့အခကျင်းတွေကမတူဘူးကလေးကရော့ပါတယ်ပေါ့နော်တိုးတော်လည်းလုတ်အားရဲ့တန်ဖိုးကြီးလိုက်ကလေးကအမခိုမကပ်ပဲလုတ်ဆောင်တဲ့အခါမှာတချို့သောလုပ်ငန်းခွင်မှာရှိတဲ့လုပ်
ကလေးတွေဟာပညာသင်ကြားရမယ့်အရွယ်ဖြစ်ပြီးအလုပ်ကိုမဖြစ်မနေလုပ်ရမယ်ဆိုရင်တော့ဒီကလေးဟာစမတန်ဆွမ်းတဲ့ကလေးဖြစ်ပြီးအန်ဒီကင်းတဲ့အလုပ်ကိုတစ်နေ့၆နာရီပဲလုပ်ကြရမယ်လို့ပြောပါတယ်။ဆင်းရဲနှမမှုပေါ့။ကမ္ဘာတို့ရဲ့ဒီအခြေအနေကိုနိုင်ငံကတကယ်ကို ဖွင့်ချိုးတိုးတက်စာနိုင်ငံဆိုပေမဲ့တကယ်ကိုနယ်လန်ထပြီးတော့လုပ်နေရတယ်။ဒီရွယ်ကကလေးတွေကသူတို့ဖွင့်ချိုးဖို့အတွက်အားအเจ้าမှာစတင်เจ้าမှာရှိရမယ့်အရွယ်ဖြစ်ပါတယ်လို့အမားတို့အားလုံးကလူကြီးအဆက်ရှင်နှစ်ပြည့်ပြီသားသူတွေအကုန်လုံးကကလေးသူငယ်အခွင့်အရေးတစ်ဖြစ်စီပေးရမယ့်တာဝန်ရှိကိုရှိရပေါ့နော်။အဲကလေးတွေကိုတကယ်ကိုလုပ်ငန်းခွင်ကားတွေအနေနဲ့ရှိရလုပ်ငန်းခွင်က
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီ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 နေ့ကတော့ဒီနေ့ပဲဖြစ်ပါတယ
Ethnic language TV လို့ခေါ်တဲ့တိုင်းသားဘာသာရုပ်သံအစီအစဉ်ကတော့နိုင်ငံတကာမြန်မာသတင်းအဖွဲ့ BNI ရဲ့အဖွဲ့ဝင်တွေကနေ
ဒီနေ့ကတော့ဒီဗီဘီရုပ်သံသတင်းဌာနမှာနေ့စဉ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။မြန်မာအစီအစဉ်ကိုတော့ဗီယန်နာရဲ့အဖွဲ့ဝင်ဖြစ်တဲ့ကျမတို့ရဲ့သတင်းနဲ့မီဒီယာကွန်ရက် ဒီလိုပဲကချင်ဘာသာကိုရောကချင်နီးစ်ဂရုပ်ကယားဘာသာကိုရောကနရာဝတီထိုင်းကရင်ကိုရောကရင်သတင်းစင်ချင်းဘာသာကိုရောချင်းဝေါ်နဲ့ခေါနုတုံသတင်းဌာနမွန်ဘာသာကိုရောမွန်သတင်းအေဂျင်စီရခိုင်ဘာသာကိုရောနရင်ကြရာသတင်းဌာနနဲ့ရှမ်းဘာသာကိုရောရှမ်းတန်တော်စင်သတင်းဌာနတို့ကနေသူရဲ့အလိုက်တိုင်းသားဘာသာစကားပြောမြန်မာစာတမ်းထိုးနဲ့တင်ဆက်ပေးနေတာဖြစ်ပါတယ်။ ยีจีတော့ဗောတယင်းသားဘာသာနဲ့ဆိုကရင်ပြည်နယ်အတွက်ကရင်စကားအရေးကြီးတယ်လို့ကချင်ပြည်နယ်အတွက်ကချင်စကားအရေးကြီးပါတယ်အဲ့ဒီအတိုင်းပဲရခိုင်ကစမွန်ရှမ်းအကုန်လုံးအရေးကြီးတဲ့ဘာသာစကားဖြစ်ပါတယ်အဲ့ဒီမိခင်ဘာသာစကားနဲ့ပြောပြီးမှတင်ဆက်တဲ့ချန်နယ်တွေဆိုတိတ်အရေးကြီးတယ်ဒီအစီအစဉ်ဟာ 2015ခုနှစ်မှာစတင်ခဲ့တာဖြစ်ပြီး နိုင်ငံတကာအဖွဲ့အစည်းတွေကပံ့ပိုးကူညီပေးခဲ့တာပါဒီလိုမျိုးနှစ်ရှည်လာများတိုင်းသားဘာသာစကားရုပ်သံအစီအစဉ်ကတော့အခုညအထောက်ပံ့တွေရက်သွားမဲ့အခြေအနေမှာလည်းရှိနေပါတယ်ဒေါ်နာဒီအလူရှိနေအနေနဲ့ဒီဟာမဖြတ်ပဲနဲ့ပြန်လွန့်စေခြင်းနဲ့ကျွန်တော်အနေနဲ့လည်းလွန့်စေခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့လူထုနဲ့ထိဆက်မှုဟာဒီဟာပဲရှိတယ် print media အခုအချိန်မှာတအားခက်ခဲလာပြီဒါကြောင့် online tv online အစီအစဉ်တွေအတိတ်အရေးကြီးလာတယ်ဒါကြောင့်ဒီဟာတွေကရှက်ဆက်ပြီးမှလည်းလုတ်ဖို့လိုတယ်ဒါကြောင့်လည်းဒေါ်နာဒီအနေနဲ့အလူရှင်တွေနဲ့နည်းနည်းတော့ဒီဟာကိုဆက်လက်ပြီးမှကူညီပေးဖို့လိုတယ်ဆိုတဲ့ဟာကိုကျွန်တော်တင်ပြလိုပါတယ် အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာဆောင်ရွက်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။